ရွှေမြစ်တာထားတဲ့လာကွာဒီပြည်တွေလောက်တော့မားတယ်ဒီစေတော်မင်းကချွေးရဲ့ကိုမြင်မှုရုံပြက်လာမြုပ်ပြီးဆက်သွားရင်မနာပါချိုးတဲ့ချင်တဲ့တွေ့တော့ဒီအောင်လေးလိုက်စားမယ်မင်းလည်းလေးချက်ပြီလား